ဟာလုံးမဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူကျူးချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်တွေလေးကတော့ပရိသတ်ကြီးများအတွက်ချစ်သူတွေလေးနဲ့သူမရဲ့အခြေအကြောင်းကိုပရိသတ်ကြီးအားပြောပြလာတယ်ဆိုတော့နီလန်းရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရဲ့ချင်းတိုင်းသူလေးနီလန်